ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ရန်ကုန်မြင့်ဝင်းကျယ်စင်ကနေကြိုဆိုလိုက်ပါတယ်။ဒီနေ့ရန်ကုန်မြင့်ဝင်းကျယ်စင်ကနေပြီးတော့ပရိသတ်များရှုစားကြရမယ့်ပွဲအခမ်းအနားကတော့မြန်မာ Motion Picture Development Public Company Limited မြန်မာရုပ်ရှင်ဖွံ့ဖြိုးတိုးတက်မှုအများပိုင်ကုမ္ပဏီရဲ့ The Eye Movies Company Limited ကနေပြီးတော့ရုပ်ရှင်ဇာတ်ကားကြီးများရိုက်ကူးရမှာ Post Production လုပ်ငန်းများဆောင်ရွက်ရန်အတွက်ရန်ကုန် Post လုပ်ငန်းမိတ်ဆက်ခြင်းအခမ်းအနားပဲဖြစ်ပါတယ်။ခန္ဓာကိုရန်ကုန်မြို့အလံပြဖျားလမ်းပေါ်မှာတည်ရှိတဲ့ Park Royal Hotel မှာကျင်းပပြုလုပ်ခဲ့တာဖြစ်ပြီးတော့အနုပညာရှင်များရုပ်ရှင်ဗီဒီယိုထုတ်လုပ်သူများစာနယ်ဇင်းမီဒီယာမှတာဝန်ရှိသူများတက်ရောက်ခဲ့ကြပါတယ်။အခမ်းအနားစတင်ချိန်မှာတော့မြန်မာ Motion Picture Development Public Company Limited ရဲ့ဥက္ကဋ္ဌဦးစိုးမိုးမှအပွင့်နှကုံးဆက်စကားပြောကြားပေးခဲ့ပါတယ်။စက်ထဲမှာပဲ MMPD ရဲ့ Managing Director ဦးမမောင်ဦးမရန်ကုန် Post နဲ့ပတ်သက်ပြီးရှင်းလင်းပြောကြားပေးခဲ့ပါတယ်။ဦးတို့ကမြန်မာရုပ်ရှင်ဖွံ့ဖြိုးတိုးတက်မှုအများပိုင်ကုမ္ပဏီ။ညဦးတို့ကုမ္ပဏီရဲ့ရည်ရွယ်ချက်အတိုင်းပေါ့နော်။ကိုရုပ်ရှင်လောကသားတွေဖွံ့ဖြိုးတိုးတက်အောင်ဘာလေးလိုအပ်လဲ။လိုအပ်တယ်မှန်ညာလုပ်တဲ့ဘောပါ။ဒါတော့အခုဘူရိုပိုင်းအနေနဲ့ကဘူလက်ရှိရုပ်ရှင်ုံတွေကလည်းဒါ DCP နဲ့ပြတဲ့စနစ်ကိုရောက်သွားပြီ။အဲ့ဒီအတွက် DCP စနစ်ပေါ်မှာဘူပြည်တွင်းမှာလုပ်နေတဲ့လူတွေရောတခါပြည်တွင်းမှာဟိုအာမရလို့เนาะနိုင်ငံခြားထွက်လုပ်နေရတဲ့လုပ်ငန်းရှင်တွေလည်းအများကြီးရှိတယ်။အဲ့ဒီခါကျတော့ဒီနိုင်ငံခြားကိုထွက်ပြီးတော့လုပ်တဲ့အခါကျတော့သူတို့အတွက်ဒီအခက်အခဲတွေပေါ့နော်။ဝါးရေးလာရေးเนาะတဲဖို့ခိုးဖို့ဒါရေးအကုန်လုံးသူတို့အတွက်ကုန်ကြစီအများကြီးရှိတယ်။အဲ့အရာတွေကိုတက်တာသွားလို့ဦးတို့ကနိုင်ငံခြားကတကယ်အတွေ့အကြုံရှိတဲ့တကယ်ပညာရှင်တွေကိုပြည်တွင်းကိုဖိတ်ခေါ်ပြီးတော့ဦးတို့ပိုင်းအနေနဲ့ပြည်တွင်းမှာပဲနိုင်ငံကစံချိန်မီတဲ့အယုတ်တန် quality တွေရအောင်လို့လုပ်ပေးတဲ့တော့ပါအခု digital kit ပေါ့နော်ဦးတို့ရုပ်ရှင်ဆိုတာအရင်တော့ဦးတို့ဈေးကွက်အခြေအနေရဒါတွေကိုမလုပ်နိုင်ခဲ့ဘူးနော်အခုတော့ဟိုဗာပဲပြောရုပ်ရှင်ုံတွေကလည်းနော် DCP system နေနဲ့အကုန်လုံးပြနိုင်တဲ့ယုံရတဲ့အများကြီးဖြစ်လာပြီလေကျတော့အဲ့ဒီမှာပြဖို့အတွက်ဆိုလို့ရှိရင်ဥရောပဒီဘက်ကဟိုရိုက်ထားတဲ့ဟာတွေကိုအယုတ်ကအတန်ရောတကယ်ကိုနော်ဒီ professional ကြကြပြုပြင်ပြီးတော့ဒီသက်စီကိုပို့ပေးမှဒီ quality ဘိုင်းကိုလည်းဥရောပဘိုင်းကဒါမြင့်တင်ပေးမှဒါကြည့်တဲ့ပြည်သက်တွေအတွက်ကရင်းပြချက်ပြသူတို့အတွက်မျက်စိရတာနားရတာရနိုင်တာပေါ့လေအားအားအဓိကယူရလိုက်တာ MNPD အနေနဲ့ The Eyes ပေါ့နော်အခုလောက်တာကတော့ MNPD ရဲ့ subsidiary company တစ်ခုဖြစ်တဲ့ The Eyes Movie Production ပေါ့တော့သူတို့ဒီ The Eyes ကနေပြီးတော့အခုဇာကာစတင်ရိုက်ကူးတဲ့အခါမှာရိုက်ကွင်းအင်းမှာ live recording လို့ခေါ်တဲ့အသံကိုလိုက်ဖမ်းပေးမယ်အဲ့ဖမ်းပေးထားတဲ့အသံတွေနဲ့အယုတ်တွေကိုနော် color grading လို့ခေါ်တဲ့ color correction တွေလုပ်ပေးမယ်အဲ့ပြီးပြီဆိုလို့ရှိရင်အဲ့ဒီဟာကိုတကယ်ဒီ 2K လား 4K လားเนาะ DCP လောက်မယ်အဲ့ဒီမှာ subtitling တွေပါမယ်နောက် security code တွေပါမယ်ပေါ့เนาะဆိုတော့တကယ်ကိုဟိုထိုးလို့သူပဲဖြစ်ဖြစ် writer ပဲဖြစ်ဖြစ်เนาะသူတို့ရဲ့စိတ်တိုင်းကြပေါ့သူတို့ကဘယ် quality ကိုတွားခြင်းနဲ့ international quality တွားခြင်း international quality အထူးကိုဒါ tip top quality ဖြစ်အောင်ဦးတို့လုပ်ပေးနေပါတယ်အများကြီးမျှော်လင့်တာပေါ့ဒီဦးတို့တွေကနိုင်ငံတကာတွားတိုင်းမှာမျက်နှာငယ်ရတာဒီအတန်ပိုင်းဆိုင်ရာနဲ့အရုပ်ပိုင်းဆိုင်ရာမှာအတူတူပြင်အတန်ပေါ့အတန်ဥရောအရင်တော့ဆိုရင်မိုနိုပဲမိုနိုဆိုရင်ဘယ်တိုင်းကမှသွားလို့မရအောင်နိုင်ငံတကာမှာအနည်းဆုံးစတူဒီယိုဖြစ်ရမယ်အခု DCP ဖြစ်သွားပြီဆိုလို့ရှိရင် DCP ကစတူဒီယိုတော့မှမဟုတ်တော့ဘူးအနည်းဆုံး 5.1 တော့ဟာဒါရှိမှ DCP လို့ခေါ်လို့ရတယ်ဆိုတော့ဒီကဲ 5.1 ရပြီအယုတ်တွေကလည်းဒီလိုပဲတကယ်ကို color grading တွေလုပ်ထားပြီးပြီဆိုရင်တော့ဥရောမျက်နှာမငယ်ရတော့ဘူးဥရောပြခြင်းနဲ့တိုးခြင်းနဲ့ဆိုရင်တို့ကလည်းတို့လိုချင်တဲ့ standard တွေရှိတဲ့ကာမှန်သမျှကိုတို့ကတော့ရှင်းပြခွင့်ပေးမှာပဲတို့ဘက်ကလည်းလိုလာလာလက်ခံတယ်အတူပြင်းမြန်မာပြည်လိုဟာမျိုးဆိုတို့ကပိုစိတ်ဝင်စားနေတယ်အခုမြန်မာကိုကဘာအញ្ញမ်းစိတ်ဝင်စားနေတဲ့အချိန်လေးဆိုတော့ပိုကောင်းတော့ဘူးဆက်လက်ပြီးအခမ်းအနားအစီအစဉ်အရ consultant ဖြစ်တာဝန်ထမ်းဆောင်မယ်မလေးရှားမှာအတန်ပိုင်းဆိုင်ရာကျွမ်းကျင်သူတဦးမှလည်းရန်ကုန် post လုပ်ငန်းမှာပါဝင်ဆောင်ရွက်မဲ့အကြောင်းအရာများကိုရှင်းလင်းပြောကြားပေးခဲ့ပါတယ်
အဲ့ဒီနောက်မှာတော့မေးဖြေကဏ္ဍကိုပြုလုပ်ခဲ့ရာရုပ်ရှင်ဗီဒီယိုထုတ်လုပ်သူများမှသိလို့သမျှများကိုမေးမြန်းခဲ့ပြီးတာဝန်ရှိသူများမှပြန်လည်ဖြေကြားပေးခဲ့ပါတယ်အမေးဖြေကဏ္ဍအပြီးမှာတော့ရေဘေးသင့်ပြည်သူများအတွက်လှူဒန်းတဲ့လှူဒန်းငွေကိုမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးရဲ့နိုင်ငံများထံကိုပေးအပ်ခဲ့ကြပါတယ်မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးရဲ့နိုင်ငံဖြစ်တဲ့ဒါရိုက်တာဦးကြည်စိုးထွန်းမှလည်းကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပြီးတော့အခမ်းအနားကိုအောင်မြင်စွာနဲ့ပြမြောက်စေခဲ့ပါတယ်ခင်ဗျာအဲ post production လုပ်ကိုလုပ်အောင်ပါဆရာတို့ကဘာလို့ဆိုတော့ချင်းတို့ကဆရာတို့ရဲ့ဆရာကြီးတွေပေါ့နော်မြန်မာနိုင်ငံမှာရှိတော့ကလည်း post production ကိုကောင်းလုပ်ကြတယ်သူတို့ကဆရာတို့ခေရောက်ပြီးတဲ့နောက်ပိုင်းကျတော့ဒါကိုသိအလီမထားကြတော့ဘူးဆရာတို့မှာကွာ pre production ရှိတယ် production ရှိတယ် post production ရှိတယ်အဲ့ဒီသုံးပိုင်းမှာသုံးပိုင်းစလုံးအရေးကြီးတာကွာ production တစ်ခုပဲဒီကဂရုစိုက်ကြတာပေါ့နော် post production နဲ့သိမလို့ pre production နဲ့သိမလို့အဲ့တော့ဒီ post production ကရှိကိုရှိတယ်ဘာလို့ဆိုတော့ဒီချိန်မှာအတန်တွေကတိတ်တိုးတက်လာပြီအဲ့တိုးတက်လာတဲ့အချိန်မှာဒါတွေကိုမလုပ်ဘူးစင်တော့ဆရာတို့ရုပ်ရှင်လောကကနောက်ကျနေမှာနောက်ကျန်ကျနေမှာဖြစ်တဲ့အတွက်ဒါလိုအပ်ပါတယ်လိုအပ်ပါတယ်ရှိနေရဆိုတော့ pre production မှာစရတဲ့ကဇာညွန့်စတာပေါ့ဇာညွန့်ကိုတေချာမလုပ်ကြဘူးတော့ဇာညွန့်ကိုတေချာမပြုစုကြဘူးအဲ့ဒါကလည်းလုံနေသေးတာပေါ့နော်နောက်ပြီးတော့တခါပစ္စည်းတွေမစုဆောင်ဘူးပေါ့နော် pre production မှာဆိုရင်ဒီဇာညွန့်အရာအဝတ်အစားတွေစုဆောင်ရမယ်နောက်ပြီးတော့နေရာတွေကိုယူရမယ်စသဖြင့်အဲ့ဒါမျိုးတွေလည်းဒီကတိတ်မလုပ်ကြဘူးပေါ့နော်တော်တော်များများမှဗီဒီယိုခစ်မှဆိုနည်းနည်းလေးပူဆိုးတော့တာမင်းသားဒီနေ့ရေချင်းပေးလေဆိုဒီနေ့ကောက်ရိုက်တာမျိုးကခုန pre production မရှိတဲ့သဘောပေါ့နော်အဲ့တော့အဲ့ဒါကြီးလည်းလိုပါတယ်ဒါတွေကလည်းနောက်ကျတော့ပြင်ပြီးတော့လေအမြင်လေးတွေကျဲပြီးတော့ဆရာတို့ရုပ်ရှင်လောကသားတွေကနေပြီးတော့လုပ်သွားမယ်လို့တော့မျှော်လင့်ပါတယ်အခုလည်းဘာဖြစ်တပြေးတော့ upgrade ပေါ့မြင့်မြင့်လာတာပေါ့ဝန်သားစရာကောင်းပါတယ်ဒါတွေကအေးအဲ့ဒါလေအဲ့ဒါမြင့်ရမှာမြင့်ရမှာမြင့်လို့မရဘူးဘာဒီဘက်ကဘလောက်ပဲကောင်းအောင်လုပ်ထားလုပ်တာဘုရားပြလို့သူကသူ့မှာ quality မရှိဘူးဆိုရင်လည်းအဲဘယ်လိုမှဒီအရသာမခံနိုင်ဘူးလေဆရာတစ်ချိန်လုံးကတရုတ်ပြည်မှာသွားပြီးတော့ဒီအတန်နဲ့ပတ်သက်ပြီးတော့သူ့ကြောင့်မခံမျိုးလုပ်တယ်ဒီမှာပြတဲ့အခါကျတော့နှစ်ယုံသုံးယုံလောက်ပဲအဲ့ဒီအရသာကိုရတယ်ကျန်တဲ့ယုံတွေကရိုးရိုးပဲအတန်ကမထူးတော့ဘူးအဲ့ဒါမျိုးတွေဖြစ်မှာဆရာစိုးတာပါတော်ယုံတွေကလည်းမြင့်ပြရမယ်နော်အတန်မြင့်ပြရမယ်ကောင်းတာပေါ့ဆရာတော့ကြိုက်တော့ဆရာတော့ဟိုနိုင်ငံတကာကိုထိုးဖောက်နိုင်တယ်ကြိုက်တယ်ဘာလို့လဲဆိုနိုင်ငံထိုးအောင်နိုင်ရင်အဲ့ဒီကပတ်စံရမယ်အဲ့ဒီကပတ်စံရတယ်ဆရာတို့က big budget နဲ့ရုပ်ရှင်ကားကြီးတွေရိုက်နိုင်မယ်ပေါ့နော်အဲ့တော့နိုင်ငံတကာထိုးဖို့အတွက်လည်းဆရာ welcome ပါပဲနောက်မြန်မာပြည်သက်ကလည်းဆရာတို့ပေါ့လေဘာဖြစ်ဖြစ်ဒီနေ့ထိအားပေးနေတာဒါအတွက်လည်းကျေးဇူးတင်ဆရာအရှိရာဆိုတော့မဆရာဆိုရင်အမအိန္ဒိယမှာသွားပြအုပ်တယ်ဘန်ကောက်မှာလည်းပြအုပ်တယ်ဘာလို့လဲဆိုတော့အိန္ဒိယဆိုတော့ကိစ္စမဖြစ်အင်္ဂလိပ်လိုစာနာထူလို့ရတယ်နောက်ကိုရီးယားမှာလည်းပြတောင်ကိုရီးယားလည်းပြအုပ်တယ်ပြတဲ့အခါကျဘာလို့လဲဆိုတော့ဆရာတို့ကသူတို့နားလည်အောင်ရရမယ်နောက်ပြီးတော့သူနားလည်အောင်လေသူတို့စလန်းနေထိုးရမယ်ဆရာတို့ဒီကိုရီးယားကနေမင်းတို့စီကလည်းပြနားနဲ့ကိုရီးယားကနေကြည့်ရဆိုတာအောက်ကစာနာမထိုးရင်ဆရာတို့ဘယ်လိုမှအရသာမရှိနိုင်ဘူးအဲ့တော့နားလည်အောင်အဲ့ဒါကြီးလည်းလုပ်ရမယ်ပေါ့နော်အဲ့ဒါကြီးလိုအပ်ပါတယ်ပရိသတ်များခင်ဗျာကျွန်တော်တို့ရဲ့ရန်ကုန်မြင်ကွင်းကျယ်စင်ကနေပြီးတော့ဒီနေ့မှဆိုရင်တော့မြန်မာ Motion Picture Development Public Company Limited ကနေပြီးတော့ဦးစီးကျင်းပပြုလုပ်တဲ့ The Eye Movies Company Limited ရဲ့ Post Production လုပ်ငန်းများကိုဆောင်ရွက်ရန်အတွက်ရန်ကုန် Post လုပ်ငန်းနဲ့မိတ်ဆက်ခြင်းအခမ်းအနားကိုကြည့်ရှုပြီးတော့ပရိသတ်များလည်းကျေနပ်နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ခင်ဗျာကြည့်ရှုအားပေးကြတဲ့ပရိသတ်များကိုကျေးဇူးအထူးပဲတင်ချီကြောင်းပြုကြရင်းနဲ့ဒီနေ့ရဲ့အစီအစဉ်ကနေနှုတ်ဆက်ပေးရစေခင်ဗျာ